มิงกลาบาชินนัทานเซเลกุเนสลาเดียนีด้วยมูลวัตานีสลาบิดาเดเรมยาโกนิบิโรมูลวัตานีสลาบิดาญุจามุอุซีทานามาทบียนจินยาบาเมชินลุงเอเร่นัทเซลีนายด้วยงาพิบบอเกเร่เนบูเจนเชนิมยามังมากุยดานิตาจิรักไฮบีเนกียาบีเนเชมีเนมยาบายเนอาเชบายโนมาเมลาเอปงมาบูเจนโอเจน3 degree celsius มา4 degree celsius ทีเนสกายนันเดตาจีอัฐไปมันเดเลดันเดตาจีเนบิโรปะโกดันเดตาจีเอออรีดันเดตาจียางโกดันเดตาจีเนแกยินปีเนโรมาเมลาเอปงมาบูเจนโอเจน2 degree celsius โบเกบีกัจฉิมปีเนสกายนันเดตาจีอัฐไปฉิมปีเนเชมีเนตองไปมွန်ปีเนเนตะเนนไตดันเดตาจีโรมาเมลาเอปงมาบูเจนคันนาชีเกบาเร2024ခုနှစ်မေလ31ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့မြွေလိုက်ထူကြတဲ့နေရာပူဇင်များမှာ6မြို့မှာ 42.6 ဒီဂရီဆယ်စီယံညောင်ဦးမြို့မှာ 41 ဒီဂရီဆယ်စီယံအောင်လယ်မြို့မှာ 40.6 ဒီဂရီဆယ်စီယံကလေးဝါမြို့နယ်ပခုတ်ကူမြို့တို့မှာ 40 ဒီဂရီဆယ်စီယံစောက်ဆယ်လွန်ကျော်မှာ 39.4 ဒီဂရီဆယ်စီယံတတဦးလေးကြောင်မိုးလေဝသမင်းဘူးမြို့နယ်မကွေမြို့တို့မှာ39ဒီဂရီဆယ်စီယပ်စီနဲ့မြင်းကျန်မြို့မှာ38.8ဒီဂရီဆယ်စီယပ်တို့ဖြစ်ကြပါတယ်။မသားဝယ်ရမိုးရေချိန်များမှာမြင်းမြို့မှာ 5.5 လက်မောင်းခရမ်းမြို့မှာ 4.13 လက်မောင်းကြိုင်လက်မြို့မှာ3လက်မောင်းကောတောင်မြို့မှာ 2.81 လက်မောင်းညောင်ရွှေမြို့မှာ 2.36 လက်မောင်းလက်ပေါ်တာမြို့မှာ 2.34 လက်မောင်းစကိုင်းမြို့မှာ1.85 လက်မောင်းကိုကိုချင်းမြို့မှာ1.00လက်မောင်းတင်စီရဲမြို့မှာ1.00လက်မောင်းနဲ့တဝဲမြို့မှာ1.38လက်မောင်းတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနင်္ဂနွေချင်းမူလဝတ္တကျူတို့မှာဖန်ရရှိတဲ့ပုံရဘင်္ဂလားပင်လယ်ော်မြောက်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်ထင်းငယ်ဖြစ်ထွန်းနေပြီကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်ထွထက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဗီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာမိုးတင်တောင်းများဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတင်တောင်းများရွေးလျားနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစားတဲ့မိုးလဝတအဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကျန်းတိုင်းဒေသကြီးနယ်ပြည်နယ်များမှာတိမ်တင်တံမှာတိမ်ထူထန်နေပါတယ်။ဒီကနေ့မြေပြင်မိုးလဝတအခြေအနေပြလိပယာဒူမြင်းများပုံစံအရမြမကံယူရန်တစ်ဆောင်မှာမုတ်တုံလင်းအားတင်တံမှာအကောက်နေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်ော်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်ော်အခြေအနေကတော့ဘင်္ဂလားပင်လယ်ော်မြောက်ပိုင်းမှာမုတ်တုံလင်းအားနေငယ်မှာအတင်းတင်းရှိနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်ော်တို့မှာမုတ်တုံလင်းအားတင်တံမှာအကောက်နေပါတယ်။မြမပင်လယ်ပြင်မှာမြဝကျွန်းပေါ်မုတ်တမခွေမွန်းတနင်္သာရီကံယူရင်တခြားနေကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမုတ်တက်လေးပြင်များဆက်ရောက်ပြီးလှိုင်းတင်တံမှာလှိုင်းကြည့်နိုင်ပါတယ်။မုတ်တက်လေးပြင်ကြစဉ်ရေပြင်းမြပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လယ်ပြင်မှာလှိုင်းတင်တံရှိပါမယ်။လှိုင်းမြမမြဝကျွန်းပေါ်မုတ်တမခွေမွန်းတနင်္သာရီကံယူရင်တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာခုနှစ်ပေမှာ9ပေကနေရခိုင်ကံယူရင်တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပေမှာ9ပေကန်ရှိနိုင်ပါတယ်မနှက်ပြံမနှက်ဒီခမန်းချက်များအနေနဲ့ကတော့မကွေတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ကြောင်းစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျိန်ကချင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေရာစစ်စစ်နဲ့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြောင်းမိုးတကြုံရွာပြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မူလဝတ္တနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
เนี่ยนี่ดูไอ้เดิมนับเสียมันได้จีมูลวัตถะจีนี่ขมันจะมั้งนี่อากว่าจะมุทิชงจะบ้าไหมอันยังจะมุจิมาต้องเสียงอาดีกรีเสียงกูเสียงอาดีกรีฟารีไฮเนงอันยังจะมุจิมานั่นเสียชาวดีกรีเสียงคุณนั่นเสียกูดีกรีฟารีไฮสีนัยมาเองฉันก็มีเนี่ยนี่ดูไอ้เดิมนับเสียมันได้จีมูลวัตถะจีนี่ขมันจะมั้งมูลจีนี่จีนที่ชงจะบ้าไหมอันยังจะมุจิมาต้องเสียงอาดีกรีเสียงกูเสียดีกรีฟารีไฮเนงอันยังจะมุจิมานั่นเสียลีดีกรีเสียงคุณนั่นเสียงอาดีกรีฟารีไฮสีนัยมาเองมันเดลิมยูเนนี่ตัวไอเดมันเป็นมันเนติมูลวัตถะชนิดขมันจะมั้งนี่อากว่าจะมุทิชงจะบ้าไหมอันยังส่งมุจิมาต้องเสียชีดีกรีเสียงแต่ยาดีกรีฟารีไฮเนอันนี้ส่งมุจิมานั่นเสกดีกรีเสียงชิเซลีดีกรีฟารีไฮชินายมาเองนั่นนี่ไอเดขมันจะมีอันนี้การงปะกูรันดีตาจีเชงกูรันดีตาจีอีออรีดันดีตาจีรักใครบีเนเกี่ยมตีเนมบีเนเนตอนนี้นายได้ในตาจีโรมาโมโปในบ้านเองคุณเซเลบินนั่นทำนั่นเซเลกุเนจลาบรามาเซียเบดันมูลวัตานีจลาบีราคัมเมนจามิอาโกติมยาบาเมชินบิงกลาเปนเลอเชนิการงกับลิบินเลบินเนบิงกลาเปนเลอตอมานูมาลิบิอาเนเจวินเดจิมพิบอนไนมาเองนาตอมโตลิฮังกับลิบินเลบินเนบิงกลาเปนเลอโรมาอาเทนเดมาอากาไนมาเองမွေရသွန်နိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအနောက်ပိုင်းရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာရွာသွန်မြေခန့်နဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာရွာသွန်မြေထက်ပုံနိုင်ပြီးမိုးထစ်ကြုံရွာနိုင်ပါတယ်မွေရရဲများအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာ၄ရက်မှ9ရက်ခန့်နဲ့ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာ၈ရက်မှ10ရက်ခန့်မိုးထချုံရွာနိုင်ပါတယ်။မြစ်ရည်ချင်းနေခမန်းချက်များအနေနဲ့ကတော့2024ခုနှစ်ဇွန်လပထမ10ရက်ပတ်အတွင်းအင်အားရီမြေဟာမြစ်ကြီးနားမြို့ဗမော်မြို့ရွှေကူမြို့နဲ့ကတားမြို့တို့မှာနှစ်ပေမှ6ပေကန်တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့မြင်းမှုမြို့ပခုတ်ကူမြို့ညာဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့အောင်လံမြို့ပြည်မြို့စိတ်သာမြို့ဟင်္သာမြို့နဲ့ဇလုံးမြို့တို့မှာ9ပေမှာ18ပေကန်လက်ရှိရေမများထက်မြင့်တက်လာနိုင်ပါတယ်။ချင်းတွမြေဟာခန္တီမြို့ဟောမလင်းမြို့ဖောင်းပြေမြို့မော်လိုက်မြို့နဲ့ကလေးဝါမြို့တို့မှာ2ပေမှာ6ပေကန်နဲ့မင်းကင်းမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာ10ပေမှာ16ပေကန်လက်ရှိရေမများထက်မြင့်တက်လာနိုင်ပါတယ်။မြစ်သားမြေဟာကလေးမြို့မှာ3ပေကံဒေါက်တာရီမြေဟာတီဘောမြို့နဲ့ရွှေစာရံတို့မှာ2ပေမှာ3ပေကံနဲ့မြင့်ငယ်မြို့မှာ9ပေကံစစ်တောင်းမြေဟာတောင်ငူမြို့နဲ့မရောင်မြို့တို့မှာ2ပေမှာ2ပေခွဲကံရွှေချင်းမြေဟာရွှေချင်းမြို့မှာ2ပေကံပဲခူးမြေဟာစောင်းတူမြို့နဲ့ပဲခူးမြို့တို့မှာ2ပေမှာ3ပေကံတန်လွန်မြေဟာဖမ်းအံမြို့မှာ3ပေကံတောင်ရင်မြေဟာမြဝတီမြို့မှာ2ပေကံငဝင်မြေဟာငတိုင်းကျောင်းမြို့မှာ10ပေကံနဲ့တာပေါင်းမြို့နဲ့ပသိမ်မြို့တို့မှာ2ပေမှ3ပေကံတွမြေဟာမအူပင်မြို့မှာ2ပေကံနဲ့ဘီးလင်းမြေဟာဘီးလင်းမြို့မှာ2ပေကံလက်ရှိရေမဲများတန်းမြင့်တက်လာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွဲ့နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလဝသနဲ့ဇလဗေဒသတင်းများနဲ့2024ခုနှစ်ဇွန်လပထမ10ရက်ပတ်အတွက်မိုးလဝတာနဲ့ဇလဗေဒခံမှန်းချက်များပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။